လုံခဲ့တဲ့သတင်းဌာနရဲ့ TodayNews ညနေခင်းသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ဒီကနေ့ရထူးခြားတဲ့သတင်းအနေနဲ့နောက်ဆုံးရသတင်းလေးကိုကြည့်ရှုနိုင်မှာဖြစ်ပါရစေ။ဒီကနေ့အတွက်သတင်းကောင်းစင်တွေကတော့မောခါမူနိုင်ကြောင့်ရန်ကုန်ကြခိုင်အဝေးပြေးရှင်တိုင်းနေပြည်ဆွေးမှုရနာမှုရှိရဆိုတဲ့သတင်း။မုံရွာနမခကန်နေထွက်လာတဲ့18စီပါစစ်ကားရင်နဲ့မိုင်းဆွဲခံရတယ်ဆိုတဲ့သတင်း။တီယိုဖုန်းကုမ္ပဏီ Oppo ကကုမ္ပဏီကွဲ Zeku ကိုရုတ်တရက်ပိတ်သိမ်းခဲ့တယ်ဆိုတဲ့သတင်း။စကိုင်းနိုင်ငံပြည်သူတွေဆင်နာရှင်ဆန်ကြီးကြီးတက်ဆန္ဒပြရဲဆိုတဲ့သတင်းတွေကိုကြည့်ရှုနိုင်မှာဖြစ်ပါတယ်။ပထမဦးဆုံးသတင်းအနေနဲ့မကြာခင်ဝင်ရောက်မဲ့မူခါဆိုင်ကလုံးမုန်တိုင်းကြောင့်ရန်ကုန်ကနေကြခိုင်ပြည်နယ်စစ်တွေကြောက်ဖြူတောင်ကုတ်ကိုပြေးဆွဲတဲ့ရန်တိုင်းတချို့ဟာအချိန်နှီးစောင့်ကြည့်နေပြီးတော့ပြေးဆွဲမှုရနာထားမယ့်အချိန်တွေရှိတယ်လို့ရန်တိုင်းကတိချို့ထံကသိရပါတယ်။မုန်တိုင်းလမ်းကြောင်းဥတီယာမြို့တွေကိုဒီကနေ့ထိရန်တိုင်းနေပြေးဆွဲနေပြီးတော့မုန်တိုင်းအချိန်တွေကိုစောင့်ကြည့်နေကြတယ်လို့ကိတ်တောင်ဝင်ခန်းတွေကဆိုပါတယ်။လက်ရှိမှာမုံတိုင်းအနေအချောင်းစစ်တွေကြောက်ဖြူစားတဲ့မြို့တွေကနေရန်ကုန်ကိုလာရှောင်သူတွေလည်းရှိနေတယ်လို့ရန်တိုင်းတချို့ကပြောပါတယ်။ဟိုကမုံတိုင်းဟာချကိုင်းပြည်နယ်ကြောက်ဖြူနယ်စစ်တွေအကြားမေလ14ရက်နေ့မှာဖျက်ဆီးဝင်ရောက်နိုင်ပြီးတော့မုံတိုင်းရှင်ကြောင်းမေလ13ရက်နေ့ကစပြီးအမြင့်ဆုံးလေတိုင်းတို့တနားရီမိုင်120အထိရှိနိုင်တယ်လို့မိုးလေဝသပညာရှင်တွေကဆိုပါတယ်။စကိုင်းတိုင်းမုံရွာမြို့ကနေသိန်းစစ်တပ်ရဲ့အနောက်မြောက်တိုင်းစစ်တပ်နာချုပ်ကနေစကိုင်းမကူမောင်းလာတဲ့စစ်ကား18စီးပါးရန်တန်းကိုမေလ17ရက်နေ့ကတော်လိုင်းတပ်ဖွဲ့တွေပူးပေါင်းပြီးတိုက်ခတ်ခဲ့တယ်လို့သတင်းရှိပါတယ်။စစ်ကောင်စီရင်ထဲဟာအလကပတ်ကြီးဝါနဲ့ဝမ်ပြည့်ကြီးဝါကြရောက်မှာအထူးပြုလုပ်ထားတဲ့မိုင်းဘလူးနဲ့စစ်တုံးစီးမြောက်ကားကိုတိုက်ခတ်ခဲ့တာဖြစ်ပြီးတော့စစ်ကောင်စီတပ်သားတွေထိခိုက်များနိုင်တာတိုက်ဆုံမှုတွေရှိနိုင်တယ်လို့ဒေါက်ကီလာ PDF မြင်းမှုတပ်ဖွဲ့ကဆိုပါတယ်။ရင်ထဲလုံခြုံရေးအတွက်စစ်တပ်ကအင်အားအများပြားနဲ့လုံခြုံရေးချထားတဲ့ကြားကတော်လိုင်းတပ်တွေကတိုက်ခတ်ခဲ့တာဖြစ်ပြီးမိုင်းဆွဲပြီးမှပြန်လည်ပစ်ခတ်မှုတွေရှိခဲ့ပေမဲ့တော်လိုင်းရဲ့ပေါ်ရီထိခိုက်မှုရှိပြန်ဆုတ်ခွာနိုင်ခဲ့တယ်လို့ဒေါက်ကီလာ PDF တပ်ဖွဲ့ကပြောပါရယ်။တယ်ဖုန်းကုမ္ပဏီ Oppo ကသူ့ရဲ့ချစ်ပြားတွေကိုထုတ်လုပ်တဲ့လုပ်ငန်းခွဲစီကူကူရုတ်တရက်ပိတ်သိမ်းခဲ့တဲ့ကြောင်းဝန်ထမ်းတွေအားသိမ်းခဲ့ရတယ်လို့ကုမ္ပဏီဝန်ထမ်းဟောင်းချိုရဲ့အဆိုအရသိရပါရယ်။အဲဒီပြည်ဟာဒီအဆိုအရကတပိုင်းလျက်ကူပစ္စည်းတွေကိုယ်တိုင်ထုတ်လုပ်နိုင်ရင်တွန်းအားပေးနေဖို့နောက်ကိုလိုက်နေရတဲ့တရုတ်လုပ်ငန်းတွေအတွက်သတိထားစရာတစ်ခုဖြစ်လာပါရယ်။တော့ဂျာနီကထုတ်ပြန်ကြတဲ့မှာ Oppo ကကမ္ဘာစီးပွားရေးနဲ့စမတ်ဖုန်းစည်းကွက်မှာမတိကျမရေရာမှုတွေကြောင့်လို့ဆိုပြီးတော့သုံးဖြတ်ချက်ကိုကက်ကက်ကဲကဲချခဲ့ရတယ်လို့ဖော်ပြပါတယ်။အမေရိကန်က Oppo ကိုဥတီပြစ်မှတ်ထားတာမဟုတ်ပေမဲ့ပြီးခဲ့တဲ့နှစ်အောက်တိုဘာလထဲမှာအမေရိကန်ပို့ကုန်ထိန်းချုပ်ရေးကခွင့်ပြုချက်မရဘဲနဲ့နည်းပညာမြင့် chips ပြားတွေတောင်မှ chips ပြားတွေထုတ်လုပ်တဲ့ကိရိယာတွေကိုတရုတ်ထံတင်ပို့တာကိုပြင်ခဲ့ပါတယ်။တိုကီယိုမှာပြစာရန်ကင်ဆယ်ပြီးတော့စကိုင်းလိုင်းရှင်းပါမယ်စာရင်းကြီးကျွန်တော်တို့ဒီစချောင်းကပြည်သူတွေဟာဒီကနေ့မှဆေးရနာရှင်စံကြီးကြီးတက်ခဲ့ကြပါတယ်။အာဏာသိမ်းစစ်တပ်ကစကိုင်းတိုင်းကိုမိပင်ထိုးစစ်တွေလေကြောင်းကနေပြစ်ကတ်တိုက်ခိုက်နေပေမယ့်စကိုင်းတိုင်းကပြည်သူတွေဟာနေ့စဉ်မပြတ်ဆေးရနာရှင်မိဖြစ်ရေးတပိတ်တွေကြီးကြပ်ဆန္ဒပြနေကြပါတယ်။ဒေတာတွင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။နောက်ရည်ဒီမှာလည်းလူငယ်ကနေ့စဉ်သတင်းတွေကိုတင်ဆက်ပေးဦးမှာဖြစ်လို့စောင့်မျှော်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။